ထွမြောက်ရကျမ်းအခန်းကြီး73အခန်းငယ်1မှာမောရှေကိုခေါ်၍ဣသေလအမျိုးသားတို့တွင်အူဖွားသောသူလူဖြစ်စေတိရစ္ဆာန်ဖြစ်စေတာဝအပေါင်းတို့ကိုငါဖို့တန့်ရှင်းစေလောငါဥစ္စာဖြစ်ကြသည်ဟုမိန့်တော်မူ၏ဒုတိယအကြိမ်ပြန်ဖတ်ပါမယ်တတိချာချာလေးနားထောင်စေခြင်းပါတယ်မောရှေကိုခေါ်၍ဣသေလအမျိုးသားတို့တွင်ဦးဖွားသောသူလူဖြစ်စေတိရစ္ဆာန်ဖြစ်စေတာဝအပေါင်းတို့ကိုငါဖို့တန့်ရှင်းစေလောငါဥစ္စာဖြစ်ကြသည်ဟုမိန့်တော်မူ၏နှုတ်ကပတော်တမန်ကျမ်းစာအားဖြင့်ဖျားသခင်အတွက်အကောင်းဆုံးစက္ကအနန္တနိုင်တော်သူများဖြစ်နိုင်ကြပါစေဒီကျမ်းစာကိုဖတ်တဲ့အခါမှာကျွန်တော်ထံကဖျားသခင်ကဘာလို့လဲဆိုတာကိုအတိလင်းသိရမှာဖြစ်တယ်ဖျားသခင်ထံကတော့လိုလေသေးမရှိကျွန်တော်တို့ကိုပြင်ဆင်ပေးတယ်ဒါဖျားသခင်အတွက်ကျွန်တော်တို့တခါမှပြေးဖို့မစင်စားဘူးစဉ်းစားလဲစဉ်းစားမယ်ဒါပေမဲ့ကျွန်တော်မပေးနိုင်ဘူးဆင်ခြင်ပေးမိတယ်ဒီထွက်မြောက်ရကျမ်းကိုအခန်းငယ်9လောက်ကစဖတ်ရင်သူရွေးချယ်တဲ့ဣသေလလူမျိုးတွေဟာအေဂုတ်နိုင်ငံမှာနေနေနဲ့ကျွံဖြစ်လာပြီးတော့မှနှင်းဆဲခြင်းနှိပ်စက်ခြင်းခံစားရတယ်အဲ့ဒီလူတွေရဲ့ပင်မဆင်းရဲမှုကိုဘုရားရှင်သိတဲ့အခါမှာအဲ့ဒီအေဂုတ်တုပြည်ကနေပြီးတော့မှလူနဲ့ပြားရည်စည်းတဲ့ခန္ဓာပြည်ဂရိတော်ရှိရာပြည်ကိုပို့ဆောင်ဖို့မောရှေကိုရွေးချယ်ပြီးတော့မှပြန်လဲဆွဲထုတ်ခဲ့တဲ့အကြောင်းတွေ့ရမှာဖြစ်တယ်အခန်းကြီး7ကိုဖတ်ရင်အဲ့ဒီမှာဟာရောဘုရင်ကခေါင်းမာလို့လွတ်ပါမယ်ဆိုပြီးတော့မှမလွတ်ဘူးနမိတ်လက္ခဏာအမျိုးမျိုးနဲ့ကျွန်တော်သိပါတယ်ဒီအကြောင်းအရာတွေကိုစေခြင်းတိုင်တိုင်အောဘွေရနမိတ်လက္ခဏာတွေနဲ့ပြခဲ့ပေမဲ့မလွတ်ခဲ့ဘူးနောက်ဆုံးအခန်းကြီး7မှာတော့ဒီဖာရောဘုရင်ရဲ့တာဥကစပြီးတော့မှဟိုးအချင်းထောင်ထဲမှာရှိတဲ့လူရဲ့တာဥတိုင်အောင်တာဥတွေအားလုံးစီရင်ချင်းခံရတဲ့အခါမှာသူတို့ကိုဒီဘုရားကိုဝတ်ပြုဖို့ဆိုပြီးတော့မှပြန်လွတ်လိုက်တာကျွန်တော်သိပြီးသားဖြစ်မှာဖြစ်ပါတယ်ဒီကနေ့73ကိုရောက်လာတဲ့အခါကျတော့စောစောကဖတ်သွားတဲ့ကျမ်းစာမှာမင်းတို့လူမျိုးတွေအแทမှာအူးပွားတဲ့သားတိရစ္ဆာန်ပဲဖြစ်ဖြစ်လူဖြစ်ဖြစ်ငါအဖို့တန်ရှင်းစေပါငါဥစ္စာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဖရာသခင်ကသူပေးထားတဲ့သားဥကနေတဆင့်အစများစွာတိုးပွားခြင်းကောင်းကြီးပေးခြင်းလို့ဖြစ်တယ်ဟာလေလုယာဖယားတကယ်ကျွန်တော်ရှိရတောင်းပြီဆိုရင်ကျွန်တော်တို့ကိုတိုးပွားစေချင်လို့ပဲဖြစ်တယ်အဲ့ဒီအကြောင်းတွေကိုဖတ်ရင်အဲ့ဒီအေဂုတ်တုဒီမှာနေတော့ငါဖယားတကယ်ဒဏ်ခတ်တဲ့အခါမှာအေဂုတ်တုလူတွေအပေါ်မှာဖယားတကယ်ဒဏ်ခတ်ရင်ဤသေလလူတွေအပေါ်မှာဖယားတကယ်ကဒဏ်မခတ်ဘူးဝေပြချာနာမှုကိုရှင်းရှင်းလင်းလင်းတွေ့ရမှာဖြစ်တယ်အေဂုတ်တုနိုင်ငံမှာမှောက်နေတဲ့အခါမှာဤသေလလူတွေနဲ့နေတဲ့နေရာမှာလင်းနေတယ်သူတို့ကိုဖြစ်စီမဲ့အကောင်နေကြတဲ့အခါမှာဣတိလလူရှိမှမကြဘူးခြားနာမှုကိုဘုရားသခင်ကပြတယ်ဒီနေ့လောကကြီးထဲမှာကျွန်တော်တို့အသက်ရှင်ရပေမဲ့အခဲအခဲဒုက္ခဆင်းရဲခြင်းကိုလူတိုင်းခံစားရပေမဲ့ဘုရားသခင်ရဲ့သားသမီးနဲ့လောကရဲ့သားသမီးကိုခြားနာခြင်းကိုဘုရားကမြင်စေခြင်းနဲ့ကျွန်တော်တို့ကိုယ်တိုင်ကအဲ့ဒါကိုနားလဲပြီးတော့မှခြားနာစွာဘုရားကိုစက္ကတ်တက်မယ်ဆိုရင်ကျွန်တော်တို့ရဲ့အသက်တာဟာလောကလူသားတွေနဲ့ခြားနာရမှာဖြစ်တယ်ဟာလေလုယာဘာလို့ကျွန်တော်တို့ကထူးခြားတဲ့ဘုရားကိုကိုးကွယ်တဲ့လူတွေဖြစ်တယ်အဲ့ဒါကိုနားလဲဖို့အရေးကြီးတယ်ဒါပေမဲ့လူတွေကဘယ်လိုစဉ်းစားလဲဆိုတော့ဘုရားသခင်ကတာဝုရေငါတို့ကိုပေးရမယ်ဆိုတော့ကျွန်တော်တို့တိတ်မပေးခြင်းဘူးတမန်ကျမ်းစာရဲ့ယာဇဝင်ကိုတောင်းလျှောက်ကြည့်မယ်ဆိုအဲ့ဒီအချိန်တည်းကတော်တော်ကိုရှားတဲ့တာဝုတွေပေးခဲ့တယ်ဆိုတာဘုရားကခင်းမြင့်ခဲ့တယ်ရှင်ပြင်းနဲ့ကြတော့လဲမိမတွေများလုံးလို့ဘယ်တယောက်ကတာဥမှမသိဘူးအပြန်ကသူ့ရဲ့တာဥကိုပေးခဲ့တယ်ဆိုပေမဲ့သူ့ရဲ့တာဥကဣစမေလဖြစ်နေတယ်ဘုရားသခင်ပေးတဲ့တာမဟုတ်ဘူးဆိုဒါလေးဒီကိုကျွန်တော်တို့ဖတ်ပြီးတော့မှဒီနေ့ဆင်ခြင်ဖို့ဖြစ်တယ်ဣသေလလူတွေတာဥတွေနဲ့
အူးသီးတဲ့တာကိုဖရာသခင်ကအူးသီးတဲ့အရာအရင်ဆုံးခံစားရတဲ့ကောင်းကြီးမင်္ဂလာတရိစ္ဆာန်ပဲဖြစ်ဖြစ်လူတဲမှာပဲဖြစ်ဖရာပြီးတဲ့အရာကိုအရင်ဆုံးဖရာကိုပြန်လဲပြီးတော့မှစက်ကအနှံစီခြင်းတယ်ဘာဖြစ်လို့ဆိုသူကတိုးပွားများပြားခြင်းကောင်းကြီးကိုပြီးခြင်းနဲ့အတွက်ဖြစ်ပါတယ်တို့ရတွင်စာတန်ကလည်းအဲ့ဒီတာဦးတွေကိုအမျိုးမျိုးနှောက်ရက်ခဲ့တာကိုကျွန်တော်ကျမ်းစာဖတ်ရင်သိ
Sinai ga ba phit twa le lu tat tama phit twa le naw ta ga Isaiah ta Eto ne Jacob Eto ga ta u phit bime a ri ta u ya ko tu tan mo ma tha ke lo Eto ye atat ta ma phaya kaung chi pe lo ma ya khe naw ta ga Jacob ye ta u Reuben ga le ma yuen khe Yasun Job but Mazan Kanyinga, a Kanga Tigani, Niku Payin. Rubin the Idila Itau Chetole, a pa Eyagu, Ninuzi Dojang, Tau Yagu, no billion. Idila Ita Cheto, Jota Itadua, Pedi Chivi. Tazi Miza Dogu Matoka, Tau Yagu, Lai Mamaya. Judah Dile, Niku Dodwin, Lunkei, Tui Amu Tega, Mim Cheta Dole. Tahu yagu maja yota yai. Payat kenga ajin zong tu dangal ada kongji ku tu ku piang biro masaga anan si cene. Tahu shau sarangale tahu yagu. Amiu miu ni ne payat kenga dangani weang. Lukai ratu nanti ya macam cete. Eri lu anau cete amiu miu sike bime payat kenga tu mimi tahu ku piang le saga kere. ฮานาก็တော့พญาရဲ့ကောင်းကြီးအများကြီးခံစားရတယ်ဒီเจ้าကျွန်တော်တို့သိတယ်ဓမ္မရာဇဝင်ပထမဆုံးခန်းကြီးတခန်းငယ်30ကနေ71ကိုဖတ်ရင်ฮานาဆိုတဲ့အမျိုးသမီးကသူလဲသားယောက်ျားလေးကိုလိုချင်တယ်သူအိမ်အောင်ကြတယ်သူကသားသမီးမရနိုင်ဘူးမြုံနေတဲ့ဒါပေမဲ့သူကဖျားကိုရှုံတယ်ဖျားတခင်ကအလုံးစုံကိုတတ်နိုင်တယ်ကျမကို ကိုယ်တော်တာဝလီပေးရင်အဲ့ဒီသားလေးကိုကိုယ်တော်အတွက်ပြန်ဆက်ကပ်ပါမယ်ဆိုအဲ့ဒီဂတိနဲ့ဘုရားသခင်ထာမှာသူဆုတောင်းခဲ့တယ်ခန်းငယ်30ကနေ71မှာဟာနာဒီညှိုးငယ်သောစိတ်နဲ့ထား၍မျက်ရည်များစွာကြလျက်ထာဝရဘုရားကိုဆုတောင်းသည်ကာအိုးကောင်းကင်ဘုရားရှင်ထာဝရဘုရားကိုတော်၏ကြုံမကိုမေ့လျော်တော်မမူပဲကိုတော်ကြုံမ၏ဆင်းရဲခြင်းကိုကြည့်ရှုအောင်မေ့သဖြင့်တားယောက်ျားကိုပေးသနာတော်မူလျင် သူ၏သဖြင့်ရိတ်ချင်းကိုအလေးမပြုတသက်လုံးထာဝရဖျားကြီးကျွံဖြစ်စေခြင်းကကျွန်မအပ္ပာမြီဟုတစ္ဆာဂတိပြုလေ၏ကိုတော်သာကျွန်မကိုတာဝူလီပေးမယ်ဆိုရင်အဲ့ဒီတာလေးကိုကိုတော်အတွက်ပြန်ပေးပါမယ်လို့ဂတိပြုလိုက်တယ်ကျွန်တော်သက်တာမှလည်းကျွန်တော်လိုတဲ့ခါမှာဘုရားကိုတောင်းပါတယ်ကိုတော်ဒါရရင်တော့ဒီလိုလုပ်ပါမယ်တမန်ရတဲ့ခါကျွန်တော်မေ့သွားတတ်တယ် ဟာနာကတော့သူမမေ့ဘူးအခန်းငယ်26ကနေ27ကိုဆက်ဖတ်ရင်သူနို့ကွာကာစားပဲရှိသေးတယ်နို့ပြက်ကာစားခလေးလေးအင်မတန်လိုချင်လို့မိခင်တယောက်ဒီခလေးရိုက်ဘလောက်ချက်မလဲနို့ပြက်ကာစားခလေးလေးစဉ်းစားကြည့်အောင်ရှင်ဝင်ပိုက်လေးပဲရှိသေးတယ်ဟာနာကဂျမားဤသခင်ကိုတော်အသက်ရှင်သည့်အတိုင်း ဂျမသည်ယမန်တခါဤရက်၌ကိုရောနာမှာရက်လျက်ဆုတောင်းသောမိမဖြစ်ပါ၏ထိုအခါဤသူငယ်ကိုရမည်အကြောင်းဆုတောင်းပါ၏တောင်းသည့်အတိုင်းထာဝရဘုရားသည်ပေးသနာတော်မူပြီးထိုကြောင့်ဂျမသည်သူ့ကိုထာဝရဘုရားငှားပါပြီသူသည်တသက်လုံးထာဝရဘုရားထံတော်၌အငှားခံ၍နေရပါမည်သခင်ဟုရှောက်ပြီးမှထိုရက်၌ထာဝရဘုရားကိုကူးကွယ်ကြ၏ ဖျားကိုသူဂတိပေးခဲ့တဲ့အတိုင်းပြန်ပြီးတော့မှဘိမှန်တော်ကိုသွားတယ်သူအမတန်ချစ်တယ်အနှစ်သက်ဆုံးအလိုချင်ဆုံးအရာသူတောင်းလို့ဖျားသူ့ကိုပေးပေမဲ့ဖျားသခင်အတွက်သူပြန်ပေးရတဲ့တတ်တည်ရှိတယ်သူပြန်ပေးလိုက်တယ်အဲ့ဒီလိုမျိုးထာဝရဖျားရဲ့အလိုတော်အတိုင်းမိမိရဲ့သားဦးအချစ်ဆုံးအလိုချင်ဆုံးအရာကိုဖျားသခင်အားပြန်လေပေးလိုက်တဲ့အတွက်ကြောင့်မလို့
ไอ้ ธรรม ยาวซิน ปฐม ซอง อคัง นี้ 2 อคัง เก 21 กูผ่ายิน ทาวยะ พะยาธี หาณะ กู อจี้ ชุ จ่อ รอมู ทะพิน तू दी ब्रेक दे जुए ता तो याँ तमी ने याँ तो गु फामिए ले ई तू ऐ शिमुला दी थावया प्यासे रो ना जीवा दे दी इ चाऊ याँ गु चलो चेमों याँ गा चाबू बी दाप चे अरे माँ तू चामु गा तू लो अटे खलीले गु तू याँ खेलो गरीब गाड़ी प्यार गु प्यार अटे खामा प्यार खेंगा नाउटा ता तो याँ तमी ने याँ गु पे हालेलुया ตัวบัวเมียพระจิงก็ผิดเสียแต่พญาผิดเลยพี่รอมาชมุยละสรว่าอีติละနိုင်ငံอิมตันมาจ่อจ้าแก่เลยปรอเฟทจีนี่เนี่ยอ้อเอาไว้พญาต้องแก่เลยไอ้นี่มาทูจ้ามูก็ทาวยาพญาที่หาณะกูอิจิอชุจั่วรอมูทะเพียงดิสกาก็ตมะจ้าตากูติชาผ่ายอิมตันช้าเลยสกาผิดทาวยาพญาก็อิจิอชุจั่วเลยหลูอิมตันช้าเลย หานะกูทาวยาพยาลาจี้ดาฮาเลลูยาบาบลั่วตู้เยนะลงนากโยตาผู่เซนเผ่ามาลุผิดเดพยาทะคินท่านมาตู้กฎิท้ายกฎิตีเดမျိုးသမီးဖြစ်တယ်ตู้มาปูหลองหมู่ดิอแคแคดิอนอกเสร็จดิเบยอ่ะลูเยตะยอชิเนตู้ขันยะเดตู้เมญเยเนนะลงนากูต้นပြီးတော့มาพยาကိုတောင်းခံတယ်ตู้လူကိုမကြည့်ဘူးพยาကိုပဲကြည့်တယ်พยาကိုပဲမျောလင်း พยาก็ปลี่ยนไปแล้วก็ทาวยาพยาก็တော့ได้หานะကိုစင်းကြည့်တာဟာလေလုယာဒီနေ့ကျွန်တော်တက်တမခက်ခဲနေတဲ့ကြားထဲမှာအသက်ရှင်ရပြီအဲ့ဒီဖယားကျွန်တော်တို့ကိုစင်းကြည့်တာကိုလိုချင်ဖယားစကားကိုနားထောင်ဖို့လိုတယ်ဖယားဘုမကတိတီဖို့လိုတယ်အခုခေတ်မှာဘာလုပ်ကြလဲပြစင်းစားရအောင်ဖယားသခင်ကတာဥတွေကိုလိုချင်တယ်ဆိုတာကကောင်းကြီးပေးဖို့ဖြစ်တယ်ဒါမဲ့ဣတိလလူမျိုးတွေလည်းတာဥတွေကိုမပေးခဲ့ဘူး ကျွန်တော်တို့ချိန်မှာလဲခရိယန်ဆိုတဲ့လူတွေကတော့တာသမိရရင်နှစ်လသုံးလမှာအသိန်းတော်ကိုလာပြီးတော့ဆရာရဲ့ဆက်ကပ်ပေးပါအောင်ဆိုပြီးတော့မှလာဆက်ကပ်တယ်ဒီကလေးကဘာမှနားမလည်ဘူးမိဘကဆက်ကပ်တယ်ဆက်ကပ်ပြီးတော့အဲ့ဒီကလေးကြီးလာတော့ဘုရားနဲ့ဆက်သွားဖို့တုံ့ပြန်လာဆက်ကပ်လိုက်ပြီးပြီပဲဆိုပြီးတော့ပေါ့ပေါ့လေးပဲကျွန်တော်တို့အသက်ရှင်တယ်ကျွန်တော်ပြောတာကဒီရှင်မွေးလာလို့ဘိ
ဒီ နှလုံး သားကို သူ့ကို ပြန် ပေးရင် အဲ့ဒီ နှလုံး သားကို तू က စေချော ပြုပြင် ပြီးတော့ မှ အစအ များ စွာ တိုးပွား ခြင်း ကောင်း ခြင်း မင်္ဂလာ ကို ပေး ခြင်း တာ ဖြစ်တယ် ဒါကို စာရန် သိ လို့ ဖယား သခင် တောင် ကို လူတွေ ပြန် လဲ မ တိုး ဝင် နိုင် အောင် လို့ ဖယား သခင် ကို ပြန် လဲ ဆက်ကပ် ဖို့ မှ အခက်အခဲ အနောက် ရှက် အစိတ္တ မျိုး စုံ နဲ့ စာရန် ဟန် တာ တာ ဖြစ် တယ် အဲ့ဒီ ရှမွေလ ကို ဖယား သခင် အတွက် ဟာနာ က အသင်း တော် မှ ပြန် ပြီးတော့ မှ အနံ လိုက် တဲ့ အခါ မှာ အဲ့ဒီ ဓမ္မ ရာဇဝင် ပထမ ဆုံး ခန်း ကြီး 3 ခန်း ငယ် 19 ကနေ 20 တက် ကို ဖတ် ရင် ရှမွေလသည်အစဉ်တိုင်းကြီး၍ထာဝရဘုရားသည်သူနှင့်အတူရှိတော်မူသည်ဖြင့်သူ၏စကားတစ်ခွန်းမြပြည့်စေခြင်းကအခွင့်ပေးတော်မူမူသူသည်ထာဝရဘုရားဤပရောဖက်စစ်ဖြစ်ကြောင်းကိုဤသေလအမျိုးသားပေါင်းတို့သည်ဒံမျိုးမှစ၍ဗေရရှေဘမျိုးတိုင်အောင်သိကြ၏ထာဝရဘုရားသည်ရှီလောမျိုး၌အထက်ထက်ထင်ရှားတော်မူ၍ ရှမွေလဇကားဒီလေဤသေးလာအမျိုးတလျှောက်လုံးကိုနှံ့ပြလိမ့်ဤဖယားသခင်အတွက်ပြန်လဲပေးဆက်တဲ့အတွက်ကြောင့်မလို့ဖယားသခင်အောပွဲရှမွေလကိုအသွင်ပြုခဲ့တယ်ဖယားသခင်ရဲ့အလိုတော်ကိုကျွန်တော်တို့နားလေဖို့အင်မတန်မှအရေးကြီးတယ်ဖယားသခင်ကျွန်တော်ရှေ့ကနေတောင်းနေတာကကျွန်တော်တို့ကိုကောင်းကြီးပေးခြင်းလို့ဖြစ်တယ်တက္ကရာကစာရန်ကလှည့်စားတယ်ဖယားသခင်အတွက်ကျွန်တော်ကဒီလိုပေးလိုက်ရင် အလူမွေထက်လိုက်ရင်ငါပတ်ဆံရော့သွားမှာပေါ့ဆယ်ဖို့တပုတ်ဆိုအထူးသဖြင့်မထဲဘူးတခါတခါဖယ်ထားတယ်ဖယ်ထားဖယ်ထားပြီးတော့လူရင်တခါပြန်နှိုက်ပြီးတော့ပြန်သုံးတယ်အဲ့နာကြောင့်မလို့ကျွန်တော်သက်တာမှာကျွယ်ဝပြည့်စုံတဲ့ကောင်းကြီးမခံစားရတာဖြစ်တယ်တကယ်တမ်းစဉ်းစားကြည့်ရင်ဖယားသခင်မပင့်တပြားမှရမှာမဟုတ်ဘူးကိုခံစားရတဲ့အရာတွေကဆယ်ဖို့မှတပုံလေးပဲဖယားကိုပေးရတာ ဖရားကိုပေးတဲ့ဆိုတာလေအပြောကောင်းတဲ့ဆရာတွေပေးရမှာမဟုတ်ဘူးကိုကြိုက်နေတဲ့အသင်းတော်မှာဖရားရဲ့လုပ်ငန်းအတွက်ကျွန်တော်ပါဝင်ရမှာဖြစ်တယ်အဲ့ဒီလိုဖရားဘုံမှာကျွန်တော်တစ္ဆာရှိစွာအသက်ရှင်တတ်မယ်ဆိုရင်မကုံခန်းနိုင်တဲ့တိုးပွားခြင်းကောင်းခြင်းမင်္လာကိုကျွန်တော်ခံစားရမှာဖြစ်တယ်ဒီသဘောတရားကိုနားလည်ဖို့စော်ရီနားလည်သွားတဲ့ပရောဖက်တွေတမန်တော်တွေရှင်ဘုရင်တွေက
พยาธิขึ้นด้วยปาวินได้อาคามาพยาธิขึ้นนี่อ้าโอ้ป่วยอ่ะอมุญๆกองจีไปเกเรสารังก็น้ําไม่เหลอเอาลูกเหล่มาปั้นน่ะสอเราก็แห่ซาเลยดาวิมินจีก็ดีตบอเดียวกูน้าแห่ตัวได้ด้วยเจ้ามุโลตุ้ยตาอู้ฤกูตุ้ยไม่ปูโซနိုင်แกบูだใบแม้ตุ้ยกูตุ้ยอั่นหนันไล่ได้ฮาเลลูยาดาวิดก็มาเกเรเฉยๆมาเกเรだแม้ตุ้ยอสิมันเนี่ยหนองตะเนี่ยพยาธิขึ้นทํามาเปลี่ยนเลยโตวินเลยตะโชชิมินนี่แลมาเลยだแม้ตรุเปลี่ยนเลยพี่တော့มาไม่โตวินบูဒီနေ့ကျွန်တော်သက်တာမှလည်းမှောင်ရင်မှုတွေအများကြီးရှိမှာပဲဘယ်သူမှမဆုံလင်ဘူးအားနေကြတယ်အလိုမကြဘူးစိတ်လိုက်မှမလုပ်မိတယ်မှားသွားပြီဒါပေမဲ့ပြန်လဲတိုးဝင်ဖို့ကျွန်တော်တို့ကစဉ်းစားတယ်ငါပြန်တောင်းပန်ရင် तू ကပူဆိုးသွားမှာပေါ့ငါနှိမ့်ချလိုက်ရင်ငေါ့အနိုင်ကျင့်မှာပေါ့ငါမှန်တာပဲငါဘာလို့တောင်းပန်ရမလဲအဲ့ဒီဟာတွေကလွဲမားတဲ့စာတန်ရဲ့တွတ်သွင်းမှုတွေဖြစ်တယ်ဒီနေ့ကျွန်တော်သက်တာမှာလူကိုမကြည့်ပဲနဲ့ဖယားကိုစိတ်စိတ်ကြည့်ပြီးတော့မှကျွန်တော်နှလုံးသားကိုဖယားကိုအရင်အခုနပြောတဲ့မာချောမှုတွေကိုထိုဖယားကဆေးပေးချင်တာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့ကျွန်တော်သက်တာထဲမှာအဲ့ဒီစာလံဆရာအနံခဲ့တဲ့လူတွေရဲ့ပုံသက်တွေကိုယူပြီးတော့မှမဟာအနံခဲ့တဲ့လူတွေကိုကျွန်တော်တို့ကဆင်ခြင်ပြီးတော့မှအဲ့ဒီလိုအသက်မရှင်ဖို့ဖယားကဓမ္မောကာလကအရာတွေကိုကျွန်တော်ဆင်ခြင်ဖို့ကျွန်တော်တို့ကိုတွန်းတင်တယ်။ဓမ္မတိကာလမှာကျွန်တော်လက်တွေ့အသက်ရှင်ဖို့ဒီကနေ့ကျေးဇူးတော်ကာလမှာထိုးပြရဲ့ကောင်းကြီးမယ်လို့ကျွန်တော်တို့သိမ့်ပိုက်ဖို့ရန်ဘုရားကအလိုရှိတာဖြစ်တယ်။နောက်ဒီသဘောတရားကိုယူဆလေးနားလည်ဖို့ဆာလံဆရာဒါဝိမင်းကြီးကတော့သူမှားခဲ့တာကိုတကယ်အခြေခွဲတဲ့နှလုံးသားနောင်တစိတ်နဲ့ပြန်လည်ပြီးတော့မှသူ့ရဲ့အသက်တာကိုအဲ့ဒီဘုရားကိုသူပြန်ပြီးတော့မှအနံခဲ့တယ်။ဆာလံကျမ်းအခန်းကြီး31အခန်းငယ်5ကိုဖတ်ရင်တစ္ဆာစောင့်တော်မူသောဘုရားသခင်ထာဝရဘုရားကိုတော်ကိုကျွန်ုပ်ကိုးစားပါ၏ကိုယ်တော်သည်အကျွန်ုပ်၏ဖျားသခင်ဖြစ်တော်မူသည်ဟုအကျွန်ုပ်လျှောက်ဆိုပါ၏သူရဲ့နှုတ်ကနေကိုတော်ဟာကျွန်တော်ဖျားဖြစ်တယ်ဆိုတော့ကို तू ဝင်ခံတယ်ပြီးတော့မှဒီဖျားကိုကျွန်တော်ကိုးစားတယ်အခန်းငယ်15မှာဆိုရင်အကျွန်ုပ်၌ဖြစ်လေသမျှသောအမှုအရာတို့ကိုကိုတော်စီရင်ပိုင်တော်မူ၏ရန်သူတို့နှင့်ညင်းဆဲတတ်သောသူတို့လက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါမျက်နာတော်အလင်းကိုကိုတော်ဤကျွံအပေါ်မှာထွန်းလင်းစေတော်မူပါဘယူနာတော်အကြောင်းအကျွန်ုပ်ကိုကယ်တင်တော်မူပါသူရှင်ပြန်ဖြစ်လာတဲ့အခါမှာအခဲအခဲတွေအနောက်ချက်တွေအမျိုးမျိုးသူကြုံတွေ့ရတယ်ဒါပေမဲ့ဒါဝိဒ်ဟာဘာကိစ္စပဲလှုပ်လှုပ်ဖျားသခင်နဲ့အမြဲတမ်းတိုင်ပင်တယ်စစ်တိုက်ထွက်ကန်နေမှလည်းကိုတော်ကျွန်တော်သွားရမလားကျွန်တော်တိုက်ရမလားသူမေးတယ်သူတက်တာကိုဖျားလက်ထက်ကိုအနံ့ပြီးတဲ့အခါမှာသူ့သဘောနဲ့သူဘယ်တော့မှအသက်မရှင်တော့ဘူးဖယားသခင်နဲ့အမြဲတမ်းတိုင်ပင်နေဖယားသခင်ကိုအမြဲတမ်းမေးတယ်ပြီးတော့မှဖယားနာမကိုအမြဲတမ်းချီးမွမ်းနေအဲ့ဒီဖယားဟာငါကိုကိုယ်တဲ့ဖယားချီးမွမ်းထိုက်တဲ့ဖယားအဲ့ဒီဖယားရဲ့ဂုဏ်တော်ကိုသူအမြဲတမ်းချီးမွမ်းနေအရာအားလုံးကိုဖယားသခင်ထာမှာသူအနံ့နေဘာလို့လို့ဖယားကိုမေးတယ်ဖယားနဲ့တိုင်ပင်တယ်အမြဲတမ်းကျေးဇူးတော်ချီးမွမ်းနေသူဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီဒါဝိဒ်မင်းကြီးဖယားသခင်အံ့ဩပွေကောင်းကြီးပေးခဲ့တာကျွန်တော်တို့အတိပဲဖြစ်မယ်ကျွန်တော်သက်တာမှာလဲမှားမိတာတွေအများကြီးရှိမယ်မစုံလင်မှုတွေရှိမယ်ဒါပေမဲ့ဖရာသခင်ကသို့တော့ကဓမ္မဟောင်းကာလမှာတာဝုတွေဟာငါ့ဥစ္စာဖြစ်တယ်မင်းတို့အရင်ဆုံးခံစားတဲ့ကောင်းကြီးမင်္ဂလာတွေငါ့ကိုပြန်ပေးငါတိုးပွားစေမယ်လို့ဂတိရှိပေမယ့်အခုကျေးဇူးတော်ကာလမှာကျွန်တော်ရဲ့တာဝုတွေကျွန်တော်အနံ့စရာမလိုပါဘူးဘာလို့ဆိုတာဝုမှာလဲသူ့ရဲ့နှလုံးသားရှိတယ်ဖရာသခင်ကလူတိုင်းကိုနှလုံးသားတစ်ယောက်တစ်ခုအပိုင်ပေးတာကိုယ့်ရဲ့နှလုံးသားကိုကိုယ့်ရဲ့အုံနောက်နဲ့ကိုယ့်အကိုဆုံးဖြတ်ပြီးအဲ့ဒီဖရာကိုအပ်ရတာဖြစ်တယ်တာအုပ်ကိုရအပ်ပြီးတော့မှကိုကမအပ်ရင်တာအုပ်ကကောင်းကြီးရသွားမယ်ကိုကအမင်္ဂလာပဲရနိုင်မှာဖြစ်တယ်။ဒါကြောင့်မလို့လူတိုင်းကိုဖယားသခင်ပေးထားတဲ့နှလုံးသားကိုကကိုစဉ်းစားပြီးတော့မှအဲ့နှလုံးသားထဲမှာဖယားသခင်ကိုနေရာပေးမယ်ဆိုရင်ဖယားသခင်ဒီတိုးပွားများပြည့်ခြင်းကောင်းကြီးမင်္ဂလာလွတ်မြောက်ခြင်းငြိမ့်သက်ခြင်းဝမ်းမြောက်ခြင်းအဲ့ဒီຢာတွေကိုကျွန်တော်တို့ကိုခံစားရရှိစေခြင်းလို့ကျွန်တော်တို့ကိုသူ့ရဲ့လက်ထဲမှာကျွန်တော်ရဲ့ဘဝအသက်တာကိုအနံ့စေခြင်းလား။ဒါကြောင့်မလို့ဒီဖယားကိုကျွန်တော်တို့ကိုကိုယ်ွယ်တာဖြစ်တယ်ငါထံကိုလာခဲ့ငါတာဝန်ယူမယ်ဆိုတာယေရှုခရစ်တော်ဖခင်တပါးတည်းပြောတာပါလေ့လာကြည့်ပါဘာသာတွေအများကြီးရှိတယ်အယံကောင်းတယ်မကောင်းရင်လည်းဘာသာဆိုတာဖြစ်လာမှာမဟုတ်ဘူးဒါပေမဲ့ဘာသာတရားကလူကိုမကယ်တင်နိုင်ဘူးကောင်းနေပါကြိုးစားပါကြင့်ပါခလူပါဒါပေမဲ့လူဟာကောင်းလည်းမနေဘူးကြိုးလည်းမကြိုးစားဘူးကြင့်လည်းမကြင့်ဘူးလူလည်းမလူယေရှုကတော့ဒီလိုမဟုတ်ဘူးအရင်ဆုံးမင်းရဲ့နှလုံးသားငါ့ကိုပေးငါစေးကြောပေးမယ်စေးကြောပြီးတဲ့နောက်ပိုင်းမှာ
ကျွန်တော်မြင့်ကျင့်ရမှာလေအများကြီးရှိတယ်။ကျမ်းစာကိုဖတ်အစုတောင်ပုံမှန်လေးပဲဖရာသခင်နဲ့ထိတွေ့ပြီးတော့မှအသက်ရှင်လာပြီးဆိုရင်ဒီခက်ခဲရှုပ်တွေ့တဲ့လောကကြီးထဲမှာထိုးဖရာရဲ့တကူကြီးကျွန်တော်ဘုံမှာတက်ရောက်မယ်ထိုးဖရာရဲ့မြစ်တာကြီးကျွန်တော်ဘုံမှာတက်ရောက်မယ်ကျွန်တော်ဒီကံနိုင်မယ်စိတ်ရှိနိုင်မယ်ခွင့်လွန်နိုင်မယ်တခြားအရာတွေအနှုတ်လက္ခဏာတွေမမြင်တော့ဘဲနဲ
ကျွန်တော်တို့တက်တာထဲမှာယုံကြည်သူတိုင်းကိုဘုရားသခင်ကသူ့ကိုအနံ့ဖို့တုံသင်ထားတာဖြစ်ပါတယ်ရှင်ပေတိဩဝါဒစာပထမဆုံးအခန်းကြီး၅အခန်းငယ်9မှာတင်းတို့ကိုတတိနေ့ကြည့်ရှုတော်မူသောကြောင့်တင်းတို့၌စိုးရင်ခြင်းအမှုရှိသမျှတို့ကိုကိုတော်၌အနံ့ကြလောစိုးရင်ခြင်းမရှိရဘူးလို့မပြောဘူးစိုးရင်ခြင်းရှိရင်အဲ့ဒါကိုတော်ထံကိုအားတဲ့ ဒီနေ့ကျွန်တော်တို့ကခက်ခဲလာတဲ့စိုးရင်လာတဲ့ဟိုဟာဖြစ်ဖြစ်ဒီဟာဖြစ်ဖြစ်သူအဲ့ဒီဘုရားကိုမအပ်ဘူးဘုရားကနောက်ဆုံးမှဘလို့မှလုံးလို့မရမှာအဖျားရှိသွားတာအရင်ဆုံးပတ်စံရှိပတ်စံနဲ့ဖြစ်ရှင်းတယ်ပြဿနာတစ်ခုပြင်းဒီနေရာမှာဆိုရင်ဒီနေရာမှာဘာလို့ရှိလဲစေုံသွားမှာဆိုဒီစေုံမှာဘယ်ဆရာဝန်ရှိလဲအုံနောက်ကအရင်ဆုံးစဉ်းစားတာဘုရားသခင်ကတော့သူ့ကိုအရင်ဆုံးအ
变他的下文系的，没有都落回来没有，他要个什么看他比他。哎，那我就说悠悠的兄弟，比如嘛，他要个严重，就那个得打，就那龙大个阿婆，他要个流血了，晓得。大屋里个安南大太，地基都落干了嘛，就那个那龙大个十个安南木，他要个流血了，晓得。那龙大哥，这个安南呢？说那个，就那现在来看嘛，那边来哪里边路啊？现在来，那龙大哥这个来，他压着白在下面，在那里露露面了，阿木白上好多嘛了，要不要讲多这样嘛了？他压白的成龙是苦啊嘛了，第六三场就那个没来啥把子呢？他压的跟别他来看那个，他压的跟别他来那龙大的嘛，他压个露了说，如果越切宽，露白宽别他把的，就那露了说越切露白宽他嘛。哎，你培养也接触的呀，我哪来比较嘛？哎，你培养过能不得那样嘛？别人他比较嘛？过了来过，就那得哒，怎么得哒？阿爸来都别阿来人，培养个白露阿得些阿么来着？就那都过端端嘛，晓得？马脚呢？那龙大哥都睡觉边没？农年在没了，伢龙我哪来些没？白白多呀多呀，培养过现在没？培养呢？自家比比多呀？就那多呀没那样，老呀没阿龙我培养个变身他比嘛，晓得？要我培养的个，都过带没时间呐，都过阿难时间呐。这叫都在讲看见的三年冬，啊，看见的三年巧嘛。我打我的米，等那龙骨我阿皮罗，等面西罗的我多多蓝骨几么把子。他家呀里么当木皮呀个，那龙哪个会当呐？叫那龙哪皮呀个皮来人，皮呀个表皮皮么西脚皮么？看么罗南部说的牙医，我说个他了，我把不罗看罗牙嘛嘞。哎，你罗马脚里的那龙哪个？พยาการูเนียนเต็มมวยเสียมั้ยงาตางาเตมีเมบ้ามาไม่ปูเนี่ยไอ้ดิเคสอะด้วยงาผิดชิมั้ยเมงาอะยังซงงากูอ่าพยาทะคินงาถั่วยาล้างกูเปลี่ยนท่าเด้เมนูไม่คันไหนเนี่ยส่งงานยิงกูไม่ไปบูเด้ดาเลดูกูเจอเราคลีตุงเลยโยโย่เลยยงพี่รอมาน้าไม่เลบุมันเนี่ยกูตั้วหลุดาเลยมูอลกานี่สอกาขันยาราอลกานี่ปยัตนาชาขันยาเด้ตะกาตะกาพยาด้วยลุลุฉินโนอาจีโลปาวุนจินโนลุดาลูริกะน้ําไม่เลวูเนียไม่เปวูไอ้นี่คํามาต่อบีไม่ลุฉินโนไม่ปาโซวูไอ้ดากาสาดางาจารย์เราก็แห่ซ่าราบาลูริจารย์เราก็น้าแห่ดาดิน้ําไม่เลกายูไซเนียโกไม่ลุไอ้นี่อะฉิอะดาดิด้วยอะฉิงกงกันซินซ้าเนียอုံนอก6เสียโกไม่ลุพยาโกอัดลายพยากะตู้อะตู้ชินไปมาอะลุงโกทีนี้จารย์เราก็พยาโกไม่อัดเป็นอုံนอกเนี่ยเป้ลุดะคํามากูว่าเนียยะฉินเนกูอ่ะเฉลยขึ้นเนี่ยพญาก็งากูอ่ะแต่พญาทะเกงกูอ่ะเห็นพญาทะเกงอะยินโห0เลเวลกูซ้วยฉะเลยไอ้นี่တော့มาจนเราเนี่ยมาจ้อมูอ้าลุงกูจ้ําเนี่ยหมอกูซ้วยฉะพี่တော့มาจนเราก็เล่นเหมี่ยวอชงไปกูรอจนเราจะมาบ้ามานําไม่รู้บ้ากูรอไจ้ตุโลลุบป่ารอโลอัดไล่တော့มาพญาก็ซ้วยตินน่ะจนเราอโปไม่จูไม่เชิญพญาก็ลงมาไม่ตรงพยาต้องเนี่ยลุ่มเทนเนี่ยสารายเสียสามูกูวุ่นยิ่งเมื่อสิ้นเนี่ยมีแนวโน้มที่มีพิจารณาเสียพยาต้องเห็นลูระคาจันทร์รู้เห็นนั่งลงดาบเช็ดเลยตู้เสียจอบไปเป็นบีร์มาตัวกว่าเช่นกางยิ่งเมงเอาไปจีนับเช็ดเลย
ကျွန်တော်စာရန်ကလိမ္မာပန်းနဲ့ဆိုတဲ့တာဝူတွေကိုဟိုးထောက်လျှောက်ဒါပေမဲ့ခရစ်တော်ဖခင်ကသူကိုယ်တိုင်လောကမှာလူသားအဖြစ်ကိုခံယူပြီးတော့မှဆင်းသက်လာတဲ့အခါမှာလေစာရန်ကသူ့ကိုအမျိုးမျိုးနှောက်ရှက်တယ်သူကတာဝူတွေအားလုံးရဲ့ကိုစားကျွန်တော်အားလုံးကိုစားလဝါးကတိုင်ပေါ်မှာအသက်ပေးခဲ့တယ်အသွေးသွင်းခဲ့တယ်အမှုပြီးပြီဆိုပြီးတော့မှကျွန်တော်လှုပ်ရမယ့်အားလုံးကိုသူကဆောင်ရွက်ပေးခဲ့တယ်ပြီးတော့မှတေခြင်းကနေရှင်ပြထမြောက်ခြင်းပုံသက်တွေကိုပြခဲ့တယ်တေတော်သူတို့ရဲ့တာဝူအနေနဲ့ဒီနေ့ကျွန်တော်တို့ယုံကြည်လက်ခံတဲ့လူတွေဟာယေရှုပြန်လဲကြွလာတဲ့အခါမှာမတေသေးရင်လည်းအဲ့ဒီဝိညာဏခန္ဓာကိုကျွန်တော်ခံစားရမယ်တေသွားရင်လည်းပြန်လဲရှင်ပြထမြောက်မယ်ဆိုတဲ့အဲ့ဒီရာကိုခရစ်တော်ကပုံဆောင်ပြခဲ့ပြီဖြစ်တယ်ကျွန်တော်တို့လှုပ်ရမှာကကျွန်တော်နှလုံးသားကိုအဲ့ဖခင်ကိုအနှံဖို့ပဲလိုတာတခြားအရာတွေအများကြီးမစင်စမ်းနဲ့အရင်ဆုံးဖခင်ကိုအပ်လိုက်ဖခင်ကသူ့ဝတ်သူဆေးပေးလိမ့်မယ်သူ့မှာနိလန့်နေအများကြီးရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့အသက်တာမှာတန်ဖို့အကြီးဆုံးကလည်းနှလုံးသားပဲဖြစ်တယ်လက်ပြတ်သွားရင်ဆက်ပြီးအသက်ရှင်လို့ရတယ်မျက်စိတစ်ဖက်ကန်ရင်ဆက်ပြီးအသက်ရှင်လို့ရတယ်ဒီနှလုံးသားနှလုံးလေးမခုံတော့ရင်လူကအသက်မရှင်တော့ဘူးဒါတော့မှအင်ပတန်တိုးတက်တဲ့ခေတ်မှာအခုကဆက်ကိုထည့်ပြီးတော့မှခုံကိုင်းတယ်ဒါပေမဲ့ဘာပဲထည့်ထည့်မတည်တဲ့လူရှိလို့လားဒါကအပြည့်အခဖြစ်တယ်ခန္ဓာကိုယ်မှာတန်ဖိုးအကြီးဆုံးကဒီနှလုံးသားပဲဖြစ်တယ်အဲ့ဒီနှလုံးသားကိုအဲ့ဒီဖျားထံကိုပြန်လဲအံ့နာမယ်ဆိုရင်ထိုဖျားသည်စေကျော်ပြုပြင်ပြီးတော့မှသူ့အသုံးပြုမယ်ပြီးတော့မှကျွန်တော်တို့ကိုထိုးနဲ့တိုက်ခိုက်တဲ့ရန်သူတွေကိုသူကွယ်ကာမယ်သူလမ်းပြမယ်သူကောင်းကြီးပေးမှာဖြစ်တယ်ဒါကြောင့်အရာအလုံးကိုတက်ဆွမ်းနိုင်တဲ့ဖျားသခင်ထံမှာကျွန်တော်နှလုံးသားကိုအံ့နံကြည့်ပါယုံကြည်စိတ်ရတော့ရိုးရိုးလေးပဲတိရတယ်မတိရတယ်ရှိတယ်မရှိတယ်ဘာမှမဆန်ဘူးကိုရောကတကယ်ဖျားဖြစ်တယ်ဆိုကျွန်တော်ကျမရဲ့နှလုံးသားကိုရောလက်ကိုအနံပါအခုကျွန်တော်ကျမမထွက်နိုင်ဘူးမွန်းကျက်နေတယ်အဖြေမရှိဘူးလို့ထင်တဲ့အရာကိုရောလက်ကိုအပ်ပါတယ်ကိုရောလက်ကိုအပ်ပါတယ်ကိုရောခွန်အားပေးပါကိုရောလမ်းပြပါဆိုဖျားကင်အော်ဘွယ်အဲ့ဒီထွက်လို့မရတဲ့အထဲကနေဆွဲထုတ်တဲ့ဖျားဖြစ်တယ်ထိုဖျားနာမတာပဲပုံကြည့်ပါစေကျွန်တော်လက်တွေ့အနံရတဲ့တတ်တိရှိမှဖျားသခင်ကလက်တွေ့ကောင်းကြီးခံစားရမှာဖြစ်တယ်သာသာကကျွန်တော်တို့ကိုလိမ္မာပါနဲ့ဆိုလှည့်စားနေတယ်ကျွန်တော်တို့ကအပ်တယ်ထင်တာပါဇက်နဲ့ပဲအပ်တာလက်တွေမအပ်ဘူးအုံနောက်ကအပ်တယ်အုံနောက်ကအပ်တဲ့အတွက်ကြောင့်မလို့အုံနောက်ကသာမအပ်တာမတိုင်မအပ်ဘူးနေရာရမလားအပ်တယ်နေရာမရရင်မအပ်ဘူးဒါတွေကိုစဉ်းစားရအောင်ဒီနေ့ဒီဖခင်ကအုံနောက်နဲ့အသက်ရှင်တာကိုအတိမတ်ပြတာမဟုတ်ဘူးနှလုံးသားနဲ့သူ့ကိုတုံးဝင်ချင်းကတ်တာကိုလက်ခံတဲ့ဖခင်ဖြစ်ပါတယ်အဲ့ဒီဖခင်ကနှလုံးသားကိုသူ့ကိုအံ့နံမယ်ဆိုရင်ကျောင်းနှလုံးသားထဲမှာမွန်းကျက်နေတဲ့အရာတွေအားလုံးကိုသူဆွဲထုတ်ပေးမယ်ငြိမ်သက်ခြင်းကိုပေးမယ်ဝမ်းမြောက်ခြင်းကိုပေးမယ်အရာရာကိုရင်ဆိုင်ကြော်ဖြတ်နိုင်စွမ်းကိုဖို့ဖခင်ရဲ့ဝိညာဉ်အားဖြင့်ကျွန်တော်တို့ကိုကောင်းချီးပေးခြင်းတာဖြစ်ပါတယ်တကယ်တမ်းစဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တက်တာမှာကျွန်တော်တို့တကယ်တော့ဘာစူဘာမှကိုမတတ်နိုင်တာဖြစ်တယ်ဒါပေမဲ့တတ်နိုင်သလိုလိုဘာလူလိုနဲ့ကျွန်တော်ကပတ်စံရှာတယ်ပတ်စံရှိရင်တော့ပြေလည်မှာပဲပတ်စံရှိပြီးတော့မပြေလည်တဲ့လူလောကမှာအများကြီးပဲအာနာရှိရင်တော့ပြေလည်မှာအာနာရှိပြီးတော့မှစိတ်မချမ်းသာတဲ့လူတွေအများကြီးပဲအရာအလုံးဟာဖခင်လက်ထဲမှာပဲရှိတယ်ဖခင်ကသူ့ကိုအံ့နံမယ်ဆိုရင် तू အရာရာတာဝန်ယူမယ်ယောမဩဝါဒစာအခန်းကြီး7အခန်းငယ်33ကနေ36ကိုဖတ်ရင်ရှင်းရှင်းလေးဖခင်ကဖော်ပြထားတယ်ယောမဩဝါဒစာအခန်းကြီး7အခန်းငယ်33ကနေ36မှာဖယားကင်ဤပညာနှင့်ဉာဏ်တော်သည်အလွန်နဲ့နဲ့ကျယ်ဝန်းစွာတကားစီရင်တော်မူချက်တို့ကိုအဘယ်သူမျှစိ၍မကုန်နိုင်ကြွတော်မူရာလမ်းတို့ကိုလိုက်၍ရှာတော်လဲမတွေ့မမီနိုင်ထာဝရဖျားဤစိတ်တော်ကိုအဘယ်သူသိသနည်းထာဝရဖျားနှင့်အဘယ်သူသည်တိုင်ပင်ဘက်ပြုသနည်းကျေးဇူးဆက်တော်မူရမည်အကြောင်းထာဝရဖျား၌အဘယ်သူသည်ကျေးဇူးပြုဘူးသနည်းခတဲ့နော်ယာတို့ဒီကိုတော်ထဲက၎င်းကိုတော်အားဖြင့်၎င်းကိုတော်အဖို့လုံက၎င်းဖြစ်ကြ၏ကဘာအဆက်ဆက်ဘုံကြီးတော်မူစေတည်းအာမင်ဒီမှာရိုးရိုးရှင်းရှင်းလေးရေးထားပြီးသားထာဝရဘုရားကကျွန်တော်တို့ကိုကျေးဇူးပြုအောင်ကျွန်တော်တို့ကဘုရားကိုဘာများကျေးဇူးပြုဘူးလို့လေတဲ့ခါကျွန်တော်တို့ကဆုတောင်းနဲ့ဆုတောင်းနဲ့မရရင်ဘုရားတော်ပြန်စိတ်ကောက်သေးတယ်တလောက်ဆုတောင်းနေတာအခုတည်းမရသေးဘူးလားမင်းကဘုရားအတွက်ဘာများလုပ်ပေးဘူးလို့လေမင်းနှလုံးသားငါ့ကိုပေးလို့ပြောတဲ့ခါမင်းပေးလားတင်းငင်းနေနေမှာနိုင်ဝက်ပေးတယ်လေကိုတော့အဲ့ဒါဆိုလို့ရှိရင်လေ
တနေ့နေနိုင်ဝတ်တော်ကောင်းကြီးခံစားဖို့လို့ဖရာပြတ်မပြောတာပဲကျေးဇူးတော်ချီးမွားမှာဖြစ်တယ်ဖရာသခင်ကဘဝအသက်တာတလျှောက်လုံးမှာကျွန်တော်တို့ကအောင်းအောပွဲကောင်းကြီးပေးခြင်းတာဖြစ်တယ်ဒီနိုင်ဝတ်လေးကိုကောင်းကြီးပေးခြင်းတာမဟုတ်ဘူးတသက်တာလုံးကိုကောင်းကြီးပေးခြင်းလို့မင်းရဲ့နှလုံးသားငါ့ကိုပေးရင်ငါမင်းကိုဆေးကြောမယ်ပြုတ်ပြင်မယ်အောင်းအောပွဲမှာမကုန်ခန်းနိုင်တဲ့ကောင်းကြီးကိ
जैसे मुझे चलो अन्ना लाइ में सुन फयात खेगा खाते नो यारू दी कूड़ो ठेगा लगाओ कूड़ो आप से लगाओ दिने चलो खानसान ये यागा ठोप यारे चीज़ रोज़ आप से दिने चलो जामा नी लगा ठोप यारे चीज़ रोज़ आप से दिने चलो लोशा द्वारा नहीं लगा ऐ फयारे चीज़ रोज़ आप से दिने खानसान ये कौन जी मिला ऐ फयारे कौन जी चीज़ आप से फया तो किंगा चनो ठंगा ने बेदो मा म्यना म लुए बु चनो रुका सा खना खना फया ठंगा ने सारा ये ले सा मु जो म्यना लुए लुए तो आ रे जब मु चनो नलों ना रे मा फया को निया अपी पे था ये ठो फया का नलों ना रे मा निया यू मक दे बु चनो को ठो ने टाइ खै मे या आ लों को तू टाउ यू मे तू क्वे का मे सौ सौ मे लन जा मे काउ जी पे मा फिट पा रे दी तबो तया को ना ले तो आ रे प्रोफेट जी मै खा का तू अत ता को ले फया ले थे मा बे अट था रे मै खा अनागत ती जान खान जी खुने खांगे खुने का निशिमा ना मुगा थावया फ्यागु न्यो लिमी ना गु केदे नो मुदो फ्याद खेंगु ना खोलो मी ना ही फ्याद खेंदी ना सगागु ना ठाउंडो मुमी अच्छे यंदु ना पोमा वांचुआ वाम्योचे मशीने ना ले दोले ठाउ मी माउ माइ ने ठाया दोले थावया फ्यादी ना ही अले पिटो मुले मी ठुप्या नामा तावी तावी बोंजी बादे ဒီတဘောတရားကိုတကယ်နားလေသွားတဲ့ပရောဖက်ကြီးမိခါကဘာကိစ္စပဲကြုံရကြုံရငါဆိုရင်တော့အဲ့ဒီဖျားကိုပဲအားကိုမယ်ဖျားလက်ထဲမှာပဲငါတက်တာကိုအထားမယ်တခါတခါချော်သွားတာရှိမယ်လဲသွားတာရှိမယ်ဒါပေမဲ့ဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းပြီးတော့မှပြန်ထားမယ်ကျွန်တော်တက်တာမှလည်းဒီလိုပဲကျွန်တော်တို့နားလေတာပဲဖြစ်နားမလေတာဖြစ်ဖြစ်ကျွန်တော်ချော်သွားတာရှိရှိမယ်ကျွန်တော်လဲသွားတာရှိရှိမယ်သူများတက်
ကိုယ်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 
ိုက်တင်တဲ့ဆရာဘလောက်ပဲထိုးနေပါလေသေးအလင်းရှင်ဖြစ်တဲ့ဖယားကိုကျွန်တော်နှလုံးသားထဲမှာနေရာပြီးကျွန်တော်တက်တာကပြန်လင်းလာမှာဖြစ်တယ်ဟာလေလုယာဒါကြောင့်မကျွန်တော်တက်တာမှာဖယားကိုအံ့နံဖို့ပဲလိုတာတခြားအရာတွေမလိုဘူးဒီလောကမှာကျွန်တော်တို့ကရွှေမို့ဘူးငွေမို့ဘူးယေရှုခရစ်တော်ဖယားရဲ့နူးညံ့တိမ်ဝတဲ့နှလုံးသားပဲလိုတာဖြစ်တယ်အဲ့ဒီဖယားရဲ့ဝိညာဉ်ကိုကျွန်တော်လက်ခံလိုက်ရင်အဲ့ဒီဖယားကိုအသက်တော်ကိုအံ့နံလိုက်ရင်နှလုံးသားထဲမှာနေရာပေးလိုက်ပြဿနာအားလုံးကိုသူကဖြေရှင်းပေးမှာဖြစ်တယ်တခါတခါအဲ့ဒီဖယားကိုအပ်လိုက်မှယေရှုနောက်ကိုလိုက်မှနှစ်ချင်းခံမှပို့ဒုက္ခရောက်တယ်။ဘာဖြစ်လို့လဲ။ဖယားသူ့တကိုးကိုပြချင်လို့ဖြစ်တယ်။ဒုက္ခမရအောင်ကျွန်တော်ကဖယားမတအူလေ။ဖယားကိုလည်းမမြင်ဘူး။သိလည်းမသိဘူး။တတိတော်မရဘူး။ဒုက္ခရောက်မှနေမကောင်းမှဟာဖယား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 ကနေတိုင်းသူနဲ့ထိတွေ့ပြီးတော့မှဆက်သွယ်စေချင်တာ။နေတိုင်းကောင်းချီးပေးချင်လို့ဖြစ်တယ်။ဒုက္ခရောက်မှဖယားကိုတရင်ခဏခဏဒုက္ခရောက်နေမယ်ဘာဖြစ်တော့ဖယားကသူ့ကိုအမြဲတမ်းဆက်သွယ်စေချင်တာနေ့တိုင်းဆက်သွယ်နေဒုက္ခဆိုတာမလာတော့ဘူးလာတဲ့ဒုက္ခကိုလေဖယားငါ့ကိုကောင်းချီးပေးခြင်းလို့ငါ့ကိုဆွဲတင်ခြင်းလို့ဆိုတော့အဲ့ဒီကောင်းမြတ်တဲ့နှလုံးသားကိုကျွန်တော်တို့ခံစားဖို့ဖယားကအလိုရှိတာဖြစ်ပါတယ်ယောဘကြီးကလည်းဒီသဘောကိုနားလည်သွားတဲ့အတွက်ကြောင့်မလို့ယောဘဝတ္ထုခန်းကြီးငါအခန်းငယ်၈ကနေ၉မှာငါမူကဖယားသခင်ကိုမျှော်လင့်မည်ကိုမှုကိုဖယားသခင်နိုင်အပ်မည်ဖျားခင်ဒီကြီးသောအမှုစိတ်ရွေမကုန်နိုင်သောအမှုရေတွက်ရမဆုံးအောပွေသောအမှုတို့ကိုပြုတော်မူ၏ထိုဖျားနာမတော်၍ပုံကြီးပါစေကျွန်တော်တို့စိတ်လို့မကုန်နိုင်တဲ့အမှုရေတွက်လို့မဆုံးနိုင်တဲ့အမှုအောပွေအမှုကိုကြီးမြတ်တဲ့ဖျားကပြုမှာဖြစ်တယ်ဒါတွေကိုကျွန်တော်တို့သိတယ်နေ့စဉ်နေ့မြတ်ကြုံတွေ့နေရတယ်ဒါပေမဲ့ဖျားကိုတကယ်အပ်ဖို့အင်မတန်မှအရေးကြီးတယ်ယူယူလေးဖျားကိုအပြီးဖျားနဲ့စကားပြောရင်းစကားပြောရင်းစကားပြောရင်းနဲ့ကျွန်တော်ရဲ့ဝိညာဉ်သက်တာကရင့်ကျက်လာတယ်တော်ရုံတော်ရုံပြည့်တနာကိုကျွန်တော်တို့ဂရုမစိုက်တော့ဘူးရှင်းရှင်းလေးဖျားကရှင်ရကုန်းကပြောတာအရင်ကလှည့်လူတော့စိတ်ဆိုတာကျွန်တော်နားမလည်ဘူး
လေလူရဲ့စိတ်ဆိုတာဘာလဲကျွန်တော်ကလေလူရှိအောင်မလားလက်မကြည့်ရဘူးလားအဲ့လိုမဟုတ်ဘူးဘသူဘာပြောပြောအဲ့ဒီအတွက်အချိန်ကုန်ခံခေါင်းကိတ်ခတ်ပြီးဆင်းကုန်မစစ်တော့ဖရာတဲ့မှာမွေးလျောပြီးတော့မှလေလူနိုင်တယ်လောကရဲ့ဆွဲဆောင်မှုတွေကိုကျွန်တော်လေလူနိုင်တယ်စာသားမနဲ့ထိုးနေမှုတွေကိုကျွန်တော်လေလူနိုင်ဘောတော့ကျွန်တော်ကိုယ်ကိုယ်ရဲ့ဖရာကကျွန်တော်အတွက်တာဝန်ယူထားလို့ဖြစ်တယ
ဖျားကကျွန်တော်တို့ကိုပေးချင်တာဖြစ်တယ်အဲ့ဒါကအထက်ကပညာဖြစ်တယ်အမတန်ကောင်းမြတ်တဲ့ဖျားကိုကျွန်တော်ကိုးကွယ်တာဖြစ်တယ်ဒါကြောင့်မလို့ဆာလံဆရာကကျွန်တော်တို့ကိုခွန်အားပေးထားတယ်အဲ့ဒီရာလေးကိုဖတ်ပြီးတော့မှကျွန်တော်ဒီမနေ့ခွန်အားယူဖို့ဆာလံဆရာကကျွန်တော်တို့ကိုတုံသင်ထားတယ်ဆာလံကျမ်းခန်းကြီး 34မှာမှောင်မိုက်နေတယ်အမြင်မကြည့်ဘူးအကောင်းမမြင်နိုင်ဘူးငါဘလောက်ကောင်းတာလို့ငါ့ကိုဘလို့မှလူရအားအဲ့ဒါတွေကကျွန်တော်မလင်းသေးတာဖြစ်တယ်ခိုးလူဒီလူခဏလေးထားလိုက်အလင်းရှင်ကိုပြန်ပြီးတော့မှဆက်သွယ်လိုက်နှလုံးသားထဲမှာနေရာပေးလိုက်ဖယားကကျွန်တော်နှလုံးသားကိုဆေးကြောပြီးတော့အဲ့အမှောင်တွေကိုဖယားကခွင်းပေးလိုက်တဲ့ခါမှာကျွန်တော်တက်တာကပြန်လင်းလာမှာဖြစ်တယ် hallelujah ဖျားကိုမျှော်ကြည့်ပါအလင်းကိုရကြလိမ့်မည်မျက်နာရှက်ကြောက်ခြင်းနှင့်ကင်းလွတ်ကြလိမ့်မည်။အုံနှောင်းချောက်ဆရာမလို့အုံနှောင်းနဲ့စဉ်းစားပြီးတော့ဟိုလိုဒီလိုလုပ်မယ်လို့ကျွန်တော်စဉ်းစားဆရာမလို့ဖျားခင်ကအကောင်းဆုံးပြင်ဆင်ပေးမှာဖြစ်တယ်။ဤဆင်းရဲသောသူဤအော်ဟေချင်းတန်ကိုထာဝရဖျားသည်နားထောင်၍ခတ်သိမ်းသောဆင်းရဲတွေကကယ်လွတ်တော်မူ၏။သူဖျားရှင်နာမဒါဝိဒ်ဘုန်းကြီးပါစေ။ ကျွန်တော်ဘာဆင်းရဲနေတာလဲ။ကြားမှာရေးဆင်းရဲတာလား။ငွေကြေးဆင်းရဲတာလား။အလုတ်ကင်ဆင်းရဲတာလား။သူများရဲ့ဇလူကဲတော်မှာပက်လက်မျောနေလို့ထင်ရတာလား။အဲ့ဒီဆင်းရဲခြင်းနေအားလုံးယေရှုခရစ်တော်ဘုရားကိုအပ်လိုက်ပါ။ထိုတက်ကနေထိုဘုရားကဆွဲထုတ်မှာဖြစ်တယ်။ဒီမှာဒီဂရိတော်တွေကကျွန်တော်တို့အတွက်ကျွန်တော်လက်တွေ့ကျွန်တော်အကောင့်ထေဖို့ဘုရားကအလိုရှိတာဖြစ်တယ်။ထာဝရဘုရားကိုကြောက်ရွံ့သ
थो फयागा एरी चाऊ युद्ध तादमी तयाव ये पल्ले में काउंगे तमा तन्ने गु कुए का था मेलो गरी पीना आ रहा फिर बारे ताचनोरो योंची दूर एक बार पयापी डाले गरी जोड़े फिर हो काउंगे नेंगा याव मामोबु डी लोगा मा खांजा मा फिर याव मुचनो अत्ते डागु डी लोगा माई फियागु आया रा फिर नलोंगा ने मा फियागु निया पीजी बा ताचा आया ली खनाली बी भे भी रो मा नलोंडो का बुकुरो चनो चमा नाम ले बुकुरो नाले श्याम लोबू ना ता ना तमी मैं ना ठामु बे लूरा जैसा काले ना बे ठाम दीजिए ना फयात की काले लूगो फांसी ने का ना ठामु बे तुम देखेरा ओ गबाऊ दिया इधे ऊँ ही ने मा आधा ने इवा गु ना ठामु डाले में साने नोडे ना ठामु बे पियोरा ऐरा गु बे ना मत ठाम साने काले साले दे दीदी दी चनो डोगा जाऊँ ने ले ना मत ठाम लूप चे चनोरुगा लूप चे डो तुम यहाँ गुरो कुछ का ना ठाम चिसे चेने तुम यहाँ सका जा चनोरा ना मत ठाम फया सका तू पू वी रा वो तीन फया सके सका गु पिया भी ना ठाम सो लू सका वो ना मत ठाम इन या बलू का मा बलू थे मताओ फया यहाँ कौम जाते फया तू बा तू ले रहा लू कूटे नने पू ती रा वैसी में तू चोदा लोग लुकूटे नने पू सी रा वैसी में ते मैं बदू मा बदू थे मताओ ना लो ना उलेटे और खूब पी रहा था तू उले अन्नी जाऊ में फया का फांसी था रहा भेलू छे ने मासी बाली दे ऐ ठाव या फया गुना लो ना गु पियान ने या पी लाई में ठो पिया ऐ छे का निचे रोगु पियान स्वे ठो चिन्ने फया पिते लू राई ये तो कौन ये तमन तन ने तू कोई का था रे ते में फया सका गु ना ठाव बुरो लू रे फया सका मा ना मठाव बे ने को चाय तो लू ते शिं बीरो मा कना कना डोगा तो दी फया गु सो गा में सो इन दो ती आ में गला को वे सखा या मा फिर बारे जाओ चुनाव बाइंग आलू या मगा योगी से जो फयाद के ठामा अत्यंत डागुप्या ले अन्ना बीरो मा फयाये जगागु ना ठाम्बु फयाद के आज चुनाव गोपुए का माप्चे दे बीरो मा ठावे या फयादी काऊम्या डो मूवी जाऊंगु नीसान ये ती मचालो अत्यंत आदमा मलोगु को बाइंग ओनों ने को बाइंग नलों ने फयादराने फांसें था रे तू ये वन्य उठे बैठा रा फयालो नीनी टोलो लो लुआ बाफे लाले तो ना बामा बोलो ना फयाबे ना आलो लो नहीं ना बे ना बोलो तुम्हें आउट जाया माले ऐसा रान ले जा रा बा
ဖျားကသူ့တဏ္ဍာန်နဲ့ဖန်ဆင်းထားတယ်သူရဲ့ဝိညာဉ်ကိုထည့်ပေးတာသူ့ရဲ့စကားကိုနားထောင်စေခြင်းနဲ့သူ့ကိုကူးကွယ်စေခြင်းနဲ့သူ့ကိုရှုံချစေခြင်းနဲ့သူ့ကိုလက်ခံစေခြင်းနဲ့ဘာလို့ဆိုသူကြွယ်ဝတဲ့ကောင်းကြီးမင်္ဂလာကျွန်တော်တို့ကိုပေးခြင်းလို့ဖြစ်တယ်။ကျွန်တော်တို့ဒီတဘောကိုကျွန်တော်နားလည်မယ်ဆိုမြည်စမ်းကြည့်ပါ။ဒါကဘာသာတရားနဲ့လုံးဝမဆိုင်ဘူး။ကေတရှ
पीसने था रे फया फे पा रे को खोलों दो तू दी मिंगला शी चलो ना ले रही नाम ले खना था भी फया को युग जी ने खोलों लाई जाने अलगा नहीं ने अत मिंगला शी लाओ मे मिंगला का बाने वे लो या बाने में वे लो मू मिंगला शी रे फया ने तो सत तो लाई नो मिंगला चलो अलगा या मे अच्छा मनु सारा चुनाव को मल्ले जा बाजे ने फया तो खेठा मा चुनाव उतो अन्ना ठाबू ठाऊ या प्या दुदू ठाऊ या प्या चौ जो जा लो दिन चुनाव का फया हूँ चाऊ लू जा चौ दे और लुआ छे ढोखा बे रे फया करो ढोखा मे ऊ छे ना फया तो खेगू ठगे को छे चौ जू दे रे नलौदा ने चुनो अद छे तमे सोलू छे चौ जो दो तुरु नाई सें मसीया हाले लुया दीदी चनो माई फया को चौ युति चीन लौदा को अन्न ठाई सें जो सी को मसी बुरो प्योधा भी दाप चेटे दीदी चनो सें नि रे सो को गुप्या सेंगा फया तो बलाउ ना ठाउले गाय नलौदा ने फया ये वुन निशीला गा फया तो बलाउ ते सें गा फया को बलाउ छे अता मना रि ना नि देला अला सू नें जी ने सिने उमा इमा सें सिले चागा चौ युदो तुरु नाई सें मसीया होलू को कम मे नाऊ ढीलू को कम मे नाई देव ढीले दिन लौदा का मपुन लेन देव मशीन लेन देव हा ऐरा दीघा फयात खेने टगे को मटू दे रहा फेटे ले ला रा दीघा अम्याई ले ला लो यारे निया का ले चेत लो यू लो यारे कलफान ठो लो यारे तमे वा म्याओ छिन चनो या मा मो नि दे छिन या मा मो खू लु म्याओ छिन या मा मो खू फयात खेन गा चनो लो को नि दे वा म्याओ सो लुत ला सो तू ठारे नया मे भी चीज रो छी मी तू कौ मैं छिंगो सल वेगा बो अकाउ तू आ चनो पे छेना तू चनो ठंगा लुरागा अखुना प्योरे ता उरे महोबू नलौदा फेटे ये चनो नलौदा को तू ठंगो प्याले अन्ना मे सोये अओ ज्या फया को छिचाओ जू दे टला मे छिचाओ जू दे टला अत टमा सेये जी सोरा छी को मे छू हालेलुया सेये जी आ लो को फया तकिंगा यू पे लाई मा फेटे उपमा ली पे था बारे अखांगे तसे मा छिंदे दो दी सें नमो छिंगो खाया दौले ठाव या फया को शा दो तुरु नाय कौ दो या जो कुम्या मलू या ठू फया नामा तावे भौजी बाजी इमें तन यू से उपमा ले फिटे छिंदे सुरे अकाउा दरवा रे आलो ने मा भजे में इमें तन लेमिया ने इमें तन खुआ ची रे चैटे अच्छे मा चैटे अकाउ ठाबी फान सा ने इन आ ची रे छिंदे अरे छिंदे का नई नत वा में ठावे या फया को शा रे लू ठावे या फया को चाउ ने लू ठावे या फया को नलों ना रे मा निया पी दे लू ठावे या वे वुन्यन दो ओसो जिंग को खाने लू वा सिंहे से अचाउ को मशीन बाबू तो फया तो किंगा तू टाउ जी मा फिर लो फिर पारे तो जब लो जोगी सही चाउ तो नलों ये तत्ता को ऐ नलों ना को फया तो किंगा को अन्ना बोल लू रे नलों ना को अन्ना पी रहे का फया चादा को फा भी फया ने मेरा ठीठ ला रहे का फया पी रहे कौन जी मिंगला ठे गाने से बोट फुको ते साशी को फया से नए गानो चेव बो या डे भई मानो को प्या ने पावन जा में सोई सी ने गाने अतशन डा ला में फया है कौन जी रहे गाने फया खे डे प्या भी अति सही लेने प्या ले पावी एडी लुआ बेडो मसें दिनी ते साशी द्वा से बोट बो फया थे नामा प्या ले बेलू जी बा आओ बोया अत दामा कौन जी मिंगला टो बुआ जिंगो खान सा मा फिर बारे तेजा मलु चनो तेता थे मा अजे ऊजो फया शिंगो नंबर टे निया मा प्या था लाई बा चनो ते दामा नंबर टे डिगा अम्या ही फिर निरे मने मोले नाने चनो भालो ले सिंह रा जी बा को अगो अलो तो आया मिसो अलो का नंबर टे पे और तो हाउ खाया मले नौ जाए का चता रे बारे मलो जी मु को नाई सो को नाई जाओ मे सो ऐरा का नंबर टे पे फया थी वो नंबर टे था लाई बा अजे नो आलू मोह पे ने आओ वे प्याओ ले चेंटू या माफ चेते ठमे साबू तो पसंद शारे पसंद का नंबर टे पे नहीं रे नंबर टे देगा अम्याई वे फया का नियम जाओ फया थी वो नंबर टे नियम आप यहाँ था लाई में सुन तो चार यारे आलू ये अठे मा फया थी आज ना रुको पेशन बेचने तो चलो कना कना प्यो बुरे
यीशु का ता नंबर 1 ဖြစ်ပြီးတော့မှာကျွန်တော်ကဘာမှသုံးရတဲ့သုံးရလေးဖြစ်ရင်တောင်မှအဲ့ဒီနံပါတ်1ဆိုရယေရှုတော်မှာ꽌ကလိုက်တာ ਨੇ အလကားအနေနဲ့30ဆိုတော့တာမှုကျွန်တော်တက်သွားတယ်ကျွန်တော်အသုံးမကျလေးလေးကျွန်တော်ဘုရားမှာသုံးရလေးများလေးလေးယေရှုနောက်ကိုသွားလိုက်လိုက်တဲ့ ਨੇ 30 100 1000 1000ဖြစ်သွားတယ်ကျွန်တော်တော်လို့ကျွန်တော်ကြိုးစားလို့မဟုတ်ဘူးထိုဖရားရဲ့ကောင်းမြတ်ခြင်းကြောင့်ဖြစ်တယ်ယေရှုနောက်ကိုသာလိုက်ပါကျွန်တော်တံပိုးတွေတက်လာမှာဖြစ်တယ်အခုဘလို့ဖြစ်လဲဆိုလူတွေကတိကြတယ်တတ်ကြတယ်သင်ကြတယ်ဟောကြတယ်ပြောကြတယ်အိုးအယံတိအယံတတ်တဲ့ခါမှာယေရှုရဲ့အရှိကိုရောက်သွားတာတုံညကတုံညပဲလေအဲ့တော့တုံညပြီးတော့မှယေရှုကတစ်ဆိုတော့အဲ့ဒီတစ်ပါတံပိုးတွေရော့ပေါ့ကျွန်တော်တို့ကြောင့်ယေရှုကိုတံပိုးမရော့ပါစေနဲ့ကျွန်တော်တို့ကြောင့်ယေရှုတံပိုးတက်မှာဖြစ်သလိုယေရှုကြောင့်ကျွန်တော်တို့ပါမထိုင်မတန်ပဲနဲ့တံပိုးတက်ဖို့ဘုရားကအလိုရှိတာဖြစ်တယ်အဓိကလောက်ရမှာကအဲ့ဒီဘုရားကိုနံပါတ်1နေရာမှာပြန်ထားလိုက်ဖို့ပဲဖြစ်ပါတယ်။ဒါကြောင့်မလို့ရှင်မသက်ခရွင်ခန်းကြီး6အခန်းငယ်33မှာဖျားသခင်၏နိုင်ငံတော်နှင့်ဖြောက်မှခြင်းတရားကိုရှေးဥစွာရှာကြလော။နောက်မှထိုအရာများကိုထပ်၍ပြီးတော်မူလတံ။ကျွန်တော်တို့ပူပန်ရတဲ့ဆုံးရတဲ့မိသားစုအတွက်စာဝတ်နေရေးအတွက်အများကြီးပဲအလုပ်လုပ်ရတယ်။ဒါပေမဲ့အဲ့ဒီအလုပ်တွေလည်းမလုပ်ရဘူးလို့မပြောပါဘူး။လုပ်ရမှာပဲ။ဒါပေမဲ့လုပ်တဲ့အခါမှာဖျားနဲ့အရင်ဆုံးတိုင်ပင်ပါ။မိုးလင်းနာနဲ့အတိတရားလေးဝင်လာတာနဲ့မျက်စိတော်မဖွင့်နိုင်သေးဘူး။အတန်ကြားရတယ်ငှက်ကလေးတွေအော်မြည်တန်ကြားရတယ်အိုးငှက်ကလေးတော်အရင်ဆုံးငါ့အတွက်ငါ့ထက်ပို့ပြီးတော့မှချီးမွမ်းနေပါလားငါအမျက်နဲ့နောက်ကြပါလားငှက်ကလေးတွေကမိုးလင်းနာနဲ့အရင်ဆုံးဖျားကိုချီးမွမ်းနေကျွန်တော်မထားနိုင်သေးဘူးအတန်ကြားအိုးကိုရောယေရှုတင်နေငှက်ကလေးတွေချီးမွမ်းတာကိုကြားရလို့ယေရှုတင်နေမျက်စိပွင့်လိုက်တဲ့ခါမှာမျက်စိမြင်လို့ယေရှုတင်နေအခုအိယာဘွားဆင်းလှုပ်ရှားနေတဲ့သွားလိုက်တဲ့ယေရှုတင်နေအဲ့ဒီသဘောမျိုးလေးနဲ့ထားကြည့်ပါတနေ့လုံးဖျားသခင်ရဲ့ယေရှုတော့ကျွန်တော်ခံစားရမှာဖြစ်တယ်ယူယူလေးပဲဒါမှမဟုတ်မနဲ့မိုးလင်းနာနဲ့အကျော်ပြင်းဆိုင်အေးထားရအောင်မယ်နောက်တရက်ကလုံရအောင်မယ်ဟိုမိသားစုကလည်းနင်းကန်စားတယ်ငါပဲရှာနေရတယ်ဟိုအလုတ်ကလည်းသွားရအောင်မယ်အဲ့ဒီလိုမျိုးညင်းညူပြီးထားကြည့်တနေ့လုံးညင်းနေရမှာပဲဖခင်ကောင်းမဲ့ခြင်းကိုမြင်မှာမဟုတ်ဘူးဒီနေ့ဖခင်သခင်ကိုနံပါတ်1နေရာမှာပြန်ထားပြီးကိုရောဘာပဲဖြစ်ဖြစ်ယေရှုတင်နေကိုရောဒီနေ့ကျွန်တော်သွားရမယ့်ပြဿနာလေးကျွန်တော်မရင်ဆိုင်အုံတော့လဲခြောက်နေပြီဘာလို့မောင်းကိုမသိတော့ဘူးဒါပေမဲ့ကိုရောလက်ကိုအပ်ပါတယ်ကိုရောအကောင်းဆုံးပြစ်စီပြီးမှယုံကြည်ပါတယ်ကိုရောဖခင်ကျွန်တော်ဝေခံပါတယ်ကျွန်တော်မှားပါတယ်ကျွန်တော်ပြစ်ကိုခွန့်လို့ပါကိုရောလက်ကိုအပ်နံပါတယ်လို့အပ်လိုက်ပါထို့ဖခင်ဒီအောင်းအဝယ်ချီးမွမ်းရတဲ့အကုန်ကိုပြင်ဆင်ပေးမှာဖြစ်တယ်ဟာလေလုယာရောက်ကျွန်တော်သက်တာမှာလူနေတာကခရစ်တော်ရဲ့ဝိညာဉ်ပဲဖြစ်တယ်တခြားအရာတွေမဟုတ်ဘူးကျွန်တော်တို့ပုံစံလေးပြန်ပြောင်းရအောင်ခရစ်တော်ကိုနံပါတ်1နေရာမှာပြန်ထားလိုက်ရအောင်ဘေးအတိုက်ခိုက်တာဒီခဏလေးမိထားလိုက်ဘသူဘာပြောပြောသူ့ဘာသူအာညောင်းရက်သွားလိမ့်မယ်သူတော့သူမောပြီးတော့မှပက်လက်လန်သွားလိမ့်မယ်ကိုကဖျားနဲ့သွားဖို့အရေးကြီးတယ်ဖျားကိုနံပါတ်1နေရာမှာထားပါပုံမှန်လေးဆူတောင်းခြင်းကျေးဇူးတော်ချင်မွန်ခြင်းကြားစာဖတ်ခြင်းမိတ္တဟာရဖတ်ခြင်းတသက်ခံခြင်းကိုပုံမှန်လေးလုပ်ရင်းလုပ်ရင်းနဲ့ကိုယ့်ရဲ့ဝိညာဉ်ကိုကိုပြန်တည်ဆောက်မယ်ဆိုရင်သူများအပြစ်တွေမြင်တာတွေလျော့သွားလိမ့်မယ်ငါပြုတ်ပြန်ရမှာပါလားဆိုတဲ့အသိစိတ်လေးဝင်လာမယ်ဖျားကနံပါတ်1နေရာကိုပြန်ရောက်လာမယ်အရာအားလုံးကိုထိုဖျားရှင်ကပြန်လှည့်ပြီးတော့မှပြင်ဆင်ပေးမှာဖြစ်ပါတယ်ဒါကြောင့်မလို့ဘုရားသခင်ကမောရှိကိုဤဒီလာလူမျိုးတွေကိုဆွဲထုတ်တဲ့အခါမှာအဲကုတ်တို့လူတွေတာဥတွေအားလုံးတော့ငါရှင်းတယ်ဟဲ့မင်းတို့ရဲ့တာဥတွေငါခြံထားတယ်အဲ့ဒါကငါအတွက်ဖြစ်တယ်ဒီနေ့ကျွန်တော်တက်တာမှာကျေးဇူးတော်တက်တဲ့ကြောင့်ဒီဘုရားကိုသိရတယ်ဒီနေ့တောင်ကောင်းမြတ်ခြင်းကိုခံစားရတယ်အဲ့ဒီဟာကိုနားလည်ပြီးတော့မှကြံတဲ့အသက်တော်ကိုဘုရားလက်ထက်ကိုအပ်လိုက်မယ်ဆိုရင်ဘုရားသခင်ဒီတိုးပွားများပြားခြင်းကောင်းကြီးမင်္ဂလာကျွန်တော်ရောက်စီတိုင်းကိုခံစားရရှိစေလိုတဲ့ဘုရားဖြစ်ပါတယ်ဒါကြောင့်မလို့မိမိရဲ့အလိုဆန္ဒအတိုင်းပြင်ပန်းကြီးစွာကြိုးစားရုန်းကန်နေမယ့်အစားဖရာသခင်ထံမှာအနံပြီးတော့မှဖရာရဲ့အလိုတော်နဲ့အညီတမာတရားအတိုင်းကြံစီလုပ်ကြံကြည့်ပါဖရာသခင်ရဲ့ကွယ်ကဆောင်မမှုနဲ့တကွငြိမ်သက်စွာဝမ်းမြောက်စွာဖရာသခင်ရဲ့ဘုန်းတော်ထင်ရှားစေဖို့ရန်ပါဝင်အစေခံနိုင်သောသူများအနေနဲ့ဖရာသခင်အရောက်စီတိုင်းကိုအသုံးပြုမှာဖြစ်ပါတယ်အရောက်တိုင်းကိုထူးပဲဖျားရှင်ကောင်းကြီးပေးပါစေ